ကနေ့ကျွန်တော်တို့ဆွေးနွေးတင်ပြမှာကအမျိုးသားကအမျိုးသားကတော့များပါလေတိုးတော်လည်းပဲအပြင်းမဲ့ကရတယ်မပါပဲနဲ့ဇတ်တပင်အရသာလို့ဆိုတော့ဇတ်ပွဲနဲ့ဆိုင်တဲ့အကလေးနဲ့တက်တက်ကွက်ပြီးတော့ကျွန်တော်ပြရအောင်အမျိုးသားအကမှာနှစ်မျိုးပဲဇလန်းဇတ်ကွက်နဲ့စနစ်တကျကတဲ့ဥစ္စာနဲ့တောတချင်းများတောင့်တကြတယ်ပျော်တော်စက်သစ္စာနှစ်ပါးသောအကလည်းနှစ်မျိုးရှိတယ်ပျော်စက်သစ္စာနှစ်ပါးသောအကမျိုးကတော့အချို့အချို့မရှိကိုယ်သဘောနဲ့ကိုယ်ထင်လို့ပညာစွန့်ပြကြတော့ကဘာဘင်းဘင်းလားအကကောက်နေပါလေဆိုလေရှိမှာပေါ့လေဇလန်းဇတ်ကွက်နဲ့ကလည်းဥစ္စာကျတော့အပူလိုမရှိအောင်ကြည်တိကြကကြဥမာပြင်နတ်ထွက်လာတယ်တရားထွက်လာတယ်မင်းသားတို့ကိုယ်ကောက်နေအောင်မကတော့လဲဆိုင်းကျက်နဲ့စီးကျက်အရာသူဟာခြေလန်းလန်းတဲ့ဥစ္စာလေးပါလေဇလန်းအရာကရပြီးတော့ပုံနာရယ်လို့ဆိုပြီးထွက်လာပုံဒီဆိုင်တီးပြီးပုံကကရဘလူရယ်လို့ထွက်လာဆိုပါတော့ဘလူဟာမျက်နာမျက်နှာဖုံးကြီးစွတ်ထားတာပဲဒီဘလူကြီးကပြုံးနေတယ်ဒေါဘွားနေတယ်ဝင်းနေနေတယ်မသိပါဘူးတို့တော့မျက်နှာဖုံးစွတ်ထားတာကြံတဲ့ကိုကာရဲ့အစိပ်ပိုင်းနဲ့သွားတတ်ရှင်ပိတာမှန်းမြင်လိုက်ရင်ဟောဒီဘလူကြီးကြောက်လန့်နေတယ်တော့မဟုတ်ဒီဘလူကြီးကဒေါဘွားနေတယ်ဆိုတာသိလာအောင်ကလည်းနီးအဲ့ဒါဇတ်တပင်နဲ့ဆက်တင်နေအကဒါတွေကတိတိချာချာလေ့လာပြီးသင်ကြားထားတာမျိုးပဲအကပြေးတဲ့လူတယောက်ကဘေးအန္တရာယ်ကြောက်လို့ပြေးတယ်နောက်ကလူတယောက်ကလိုက်တယ်ပြေးတဲ့လူကအယားကာရောထင်လို့လျှောက်ပြေးလိုက်တဲ့လူကလိုက်တာမျိုးမဟုတ်ဘူးပြေးပြန်တော့လဲဆိုင်းကျက်နဲ့ကြည်ကောင်းအောင်ပြေးရပြန်နဲ့ကပြီးတော့ပြေးတာလိုက်တဲ့လူကလည်းကပြီးလိုက်တာပဲဆိုင်းကျက်နဲ့တဏ္ဍာလို့တယုတ်ဆိုတာကဇတ်တဲ့ပင်သဘောအပြင်ဇတ်တဲ့ပင်သဘာဝကကြအဲ့ဒီလိုကိစ္စမျိုးပြီးတော့ဆိုတော့ဇာလမပါထားလာကအမျိုးသမီးတယောက်ကိုအမျိုးသားတယောက်ကအကျံပရအာဓမဘလက်ကာရပြုတယ်ဆိုပါတော့ဇာလန်အယဆိုပါတော့လားအဲ့ဒါဇာလန်နဲ့သေယုဖို့သားမှာလို့ဆိုတော့ကအဋ္ဌဓမ္မဝိနည်းနဲ့ပြည့်စုံရမယ်လို့ဆိုတဲ့အတိုင်းပုံပြမှာပါနေပြီဒီဥစ္စာကဒီလိုမတော်တာလုပ်တဲ့အတွက်သူ့မှာမကောင်းကျိုးခံစားရမယ်ဆိုတဲ့ဓမ္မတရားကတော့လည်းနောက်ဆုံးတန်ခွေကရမှာကဇာပေါင်းတဲ့ခါလည်းပါမှာပေါ့လေထို့တော်လည်းဘယ်လိုဇာလကဘလောက်ပဲကြမ်းတမ်းတဲ့ဇာလမျိုးဖြစ်စေကမူဇက်ခုံမောတင်းပြလိုက်တဲ့ကမောင်းနေသမားသားနေမိဆရာနဲ့တပည့်လက်ခံနိုင်အောင်ကြည်နိုင်အောင်လက်ခံနိုင်အောင်သူကဇာလံလုတ်ပြီးတေးဥဖို့ပြဟောဒီအခါကျတော့အမျိုးသမီးနဲ့အမျိုးသားဘလက်ကာရပြုတ်ပါတဲ့ဆိုရင်သဘောဝကြကြကြီးလောက်လာမျိုးမဟုတ်ဘူးတပည့်အလိုရကိုင်းပြန်ချောက်ကညာဖမ်းလို့ရမ်းလိုက်တော့မယ်ဆိုင်းချက်ကလေးနဲ့ဘယ်လိုလုပ်ပြီးတော့ပြေးမလဲအမျိုးသမီးလေးကကြောက်လန့်တဲ့သဘောနဲ့ဩငါဒီဒုက္ခဒီနေရာကနေဘယ်လိုလုပ်အောင်ပြေးရပါမလဲရှောင်းကမတင်းရမဆိုတဲ့လန့်ကြောက်နေတဲ့ဟန်ကလေးနဲ့သူကလည်းအကဒီကအမျိုးသားကလည်းပဲကာမဇောနဲ့ဒေါပွားပွားပြီးတော့လိုက်လိုက်ပြီးတော့ဖမ်းတဲ့အခါမျိုးမှာမြန်မာတို့ထုံးတန်းစင်လာအတိုင်းယဉ်ကျေးမှုဖြစ်အောင်မိန်းကလေးလည်းလက်နဲ့မဆွဲမိအောင်မကင်မိအောင်ဖန်လည်းဖန်ရရအောင်ကတဲ့အကမျိုးတီလုံးတိုက်ပြီးကမှလိကျင့်ထားမှရတယ်ဒီအကမျိုးကအဲ့ဒီလိုအကမျိုးဟာဇတ်တပင်းအရကတဲ့အကမျိုးလို့ခေါ်တယ်တတိစရနှစ်ပါးလောက်မှာကတာမျိုးဘူးဇတ်ကွက်ဇာလမှာကတဲ့အကမျိုးဟာဆိုတော့ကျွန်တော်တို့မြန်မာများမှာတောတရှင်များဂရုပြုငွေပါလိမ့်မယ်ပွက်ကတဲ့အခါကြတော့ဟိုးနိုင်ငံညကျွန်တော်တို့နိုင်ငံလုံးကဖာစီဇတ်များအင်္ဂလိပ်ဇတ်တွေပါလိမ့်သွားကြည့်တဲ့အခါကြတော့သူတို့ပရိုဂရမ်လေးတွေပါတယ်ပြီးတော့ပုံပြင်လေးတွေစာအုပ်လေးနဲ့ဝေတယ်တချင်းစာအုပ်တွေတောင်ပါတယ်အဲ့ဒါဇာကွက်ဇာလန်းရဲ့ပုံပြင်အတူခောက်ကလေးကိုအเจ้าအရာကိုရှောက်ပြီးရေးထားတဲ့ဇာလန်းကျွန်တော်တို့ဒါတွေမရှိဘူးဒါမျိုးတွေမဝေပါဘူးရောင်းလည်းမရောင်းဝေလည်းမဝေဘူးပွက်လာကြည့်တဲ့လူကလည်းဒီဇက်ကိုပြောလို့သာလာကြည့်ကြားတော့မကြားဘူးတဲ့ဇာလည်းရှိမယ်တခါတခါမြင်ဘူးတာလည်းတချို့လည်းကြားဘူးယုံကြားဘူးတာလည်းရှိမှာပေါ့လေလူချင်းတမျိုးနဲ့လာကြတော့လည်းပဲဒီဇလန်းဇက်ကိုတည်းမေးမနေပါဘူးကိုစိတ်ကူးနဲ့ကိုသဘောနဲ့ကိုပွက်ကလာလိုက်ပြီးကြည့်ရတော့ဟောဇပ်ပနဲ့ချမလို့ရှင်မြင်ထွက်လာပြီအင်ကြီးလက်ရဲ့ဖြူစလဲဘောင်းနဲ့တောင်းနေနဲ့ဝင်ကြည့်တယ်ထွက်လာပြီပေးတာကတိတယ်ဩဒီဥစ္စာညီလာခံပဲကိုလို့ညီလာခံမှနတ်နဲ့ညီလာခံပဲဘာကြောင့်လဲဆိုတော့နတ်နဲ့ညီလာခံများမှဝင်ကြီးများဝိစုံအပြစ်အစုံအင်းကြီးလက်ကျေရှင်းစလာဘောင်းနဲ့တောင်းများဆင်မြပြီးလာကြလာကိုလို့ဝင်းကြီးတွေကနန်းတော်ဥခတ်ပြီးထိုင်းနေတယ်
ပွဲကြည့်တဲ့ပြည်သားကရှင်းမြင်ထွက်မယ်ဆိုလာကြည့်နေတာဒီဘယ်တိုင်းပြည်ကဘာရှင်းမြင်သွားလဲမသိပါဘူးပြည်သားကမသိသေးပါဘူးသူတို့တိအောင်လုပ်ဖို့ဥစ္စာဇတ်စပင်ဆရာများရဲ့တာဝန်ကလည်းရှိနေတာဘူးဟောဒီအခါကျတော့ရှင်းတော့ကဇတ်နော်အခုကျွန်တော်တို့နောက်ပိုင်းမှာကြည့်ရတာကရှင်းမြင်ထွက်တယ်ဆိုစီလိုဇန်တိပြီးတော့ကာမလည်းရှင်းမြင်ကနန်းတော်ဘုရားမငုတ်တုလေးထိုင်ရတာပါလာမျိုးမဟုတ်ဘူ
산산 세더라마 아 뚜인상과 내비로 어레 ဘယ်တိုင်းပြီဘယ်ပြီကြီးကိုအစိုးရလူမှုတစ္ဆာလာစင်မဲ့တကင်းအဲဘရင်တို့ကရန်နာရှင်ပြီးတော့မြအချင်းဘယ်ရှင်မင်းဘလူထွက်လိမ့်မယ်ဆိုတဲ့အကြောင်းကိုအထက်ကနေပြီးတော့ဆန်းရှင်းလိုက်တယ်စီတော်ယွန်းလို့ဆိုတော့ပွင့်ကြီးပိတကဒီတော့မှသိတယ်အော်အခုကမဲ့စားဟာဘယ်တိုင်းပြီမှာဘယ်ရှင်မင်းကြီးအုပ်စိုးနေတာအခုထွက်လာမှရှင်မင်းကြီးကဘလူပါပဲလားလို့သိတယ်အဲ့ဒီအခါမှာရှင်မင်းကထွက်လာတဲ့
ပြီးတော့မင်းလက်ကကျင်တော့ကဒိုလက်တိကျင်တော့ဒီမဲ့ဆိုတဲ့နေမျိုးမဟုတ်ဘူးစီတော်ကလည်းပမ်းမတိတယ်ကပမာပင်တော်သာပေါ်လာတိတယ်ဆိုရင်တော်သာပေါ်လာတိရောက်ချက်ပြလို့တိသူ့နေရာနဲ့သူပမ်းမကြီးတိတိသွားတယ်အဲ့တော့ပိဋကမြတ်စိတ်ချောက်ချောင်းလို့ဒီအခါဆိုင်းစီယာမြတ်ကစီတော်မြတ်လည်းညက်ပြီးတဲ့ဒိန်ဒိန်ဒိန်နဲ့စီဆက်တဲ့ချက်ပမ်းမကြီးဆက်တဲ့ချက်တိတော့အဲ့ဒီဆက်တဲ့
kacang. Toto lebe, shunan doji ma bayin twete kacang, nilaga twete kacang, si selesya mati babu. Sabo mea lukta bega sabo yuta le suro. Ama si zika chenuru tuya laga, sa uja mea mtuya le uza bo bia. Bayin wolo si wilo tanbigu, miu bien twete mu me sura kacang, wolo ma dega taimbi saun yaga, bayin wolo le yao yo truha mandaya le. Mandaya bila si di me luga, ว่าทำไมจีราวจีนว่าทำไมจีราวจีบล่ะตัวจีราวมูลนิยากายุ่ยบุรุษชีน่าตัวจีนเนี่ยเวเนี่ยว่าเราอยู่ในลูกคอเลยไอ้ที่เขามาสิเศรษฐกิจดีเลยเศรษฐกิจก็ขัดแย้งเลยเศรษฐกิจดีตัวไรท่าว่าเราดีน่ามาไม่สิ่งดีที่พี่สิเอาไว้ที่ยาวๆสิเศรษฐกิจจีนยัดเลยนอกจากมันดีกว่าไอ้ที่สมองกูชาติเวียนมาอยู่บุรุษ พอช่วยเด็กกันมาเสียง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 ตีวิจารณ์เสียงนี่เนี่ยลูกจ้าที่รอไปอาญาไม่รู้มั้งสูตรแต่เนี่ยก็แต่เนี่ยตัวอะไรสูบวิญญาณไม่ยังไม่รู้เนี่ยตัวสิลูกไม่รู้สามจุดทั้งไปรอมหาวิทยาลัยทั้งมาลูกเมื่อไรชอบขาดตัวดินเนี่ยเสียงยาจุดน้องมิวรู้กันวุ่นเรื่องอะไรมีเสียงเดียวช่วยมาลูกเดียวเดียวเนี่ยเลยอาจารย์ข้างพอที่ช่วยเด็กกันใช่หรอกะ ลีดูตั้งกันดูบาดูชอบดูสาวก็ไปยินดีเนี่ยมวยบุรุษมันไม่ใช่เนี่ยตีเด็กก็วุ่นยี่ดีก็เป็นชิ้นใหญ่เลยเนี่ยเสียก็เสียวหน้าวุ่นเข้มบุรุษฮอดิลูหลังชาวบ้านเลยสุดเลยฮันเนี่ยก้าฮันเนี่ยหลังชาวบุรุษพี่อะไรถ้าเลวไปก้าเว้ยถ้าหลังจากวันเนี่ยก้าจะยันเนาะวุ่นก้าสุดถ้าเลวมันรวยบุ่งจีนฮาร์ละมิวเว้ยเอ็งลูกก้าท่าก็แต่เนี่ยก็แต่เนี่ยตัวเลยสุดเลยหลังชาวตัวลูกพี่ทำมือตัดชิ้นเล็กสุดที่ลงเลยก็
ဘုံတော့ကလို့ခေါ်တယ်ဘုံတော့ဆိုတာကအမျိုးမရှိတာပဲလွန်းစရာကောင်းတဲ့ဘုံတော့လည်းရှိတယ်ရွှင်စရာကောင်းတဲ့ဘုံတော့လည်းရှိတယ်ရွှင်လွန်းစရာကောင်းတဲ့ဘုံတော့များကြတော့ပတ်ရင်ပတ်ဖြားနှစ်ခုရှိတယ်နှစ်ကပတ်ဖြားနဲ့အတန်ချတယ်တိမ်မူနေမူနေနေတိမ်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 နေတိမ်တဲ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 နဲ့လေတနာစရာမဟုတ်ပါဘူးအကဲရွှင်စရာဘုံတော့ကြတော့တေပူနေပူနေနေတွန်းဘေပုတ်ချာတိမမချင်းကပိတ်ချပြပလုတ်ကြီးပလုတ်ကြီးပလုတ်ကြီးဆိုကတော့အဲ့ဒီဘုံတော့ကိုအရသားများကပလုတ်သာနာခံပြီးတော့ပလုတ်ခရဲ့လို့အမိပေးလိုက်တာဇာတော်ကားတွေကလည်းလိုက်ပြီးတော့ခေါ်ကြတယ်ပလုတ်ခအဲ့ဒီပလုတ်ခကြတော့ကျွန်တော်တို့တွေ့ဦးလားကဘုံကပစိုးခဘုံထိုးထားမယ်ခလုံးမကြရဘူးဘဲချီညာလက်ပမားပြညာခြေတော့နဲ့ထောက်ထားကဘဲခြေတော့ကိုရှေ့ကိုတန်းပြီးတော့မြောက်ပြီးတော့မှခုံးလိုက်တယ်ဘဲခြေပြီးတော့ညာခြေဒီလိုခုံးခုံးပြီးတော့လှည့်သွားတဲ့အခါမှာအပေါ်ပိုင်းကဘာလုပ်လဲဆိုတော့ပခုံးပေါ်မှာလက်နှစ်ဖက်တင်းထားတယ်လက်တစ်ဖက်ကမှောက်ထားတယ်လက်တစ်ဖက်ကပက်လက်လန်ထားတယ်အဲ့လိုလန်ထားပြီးတော့ဆိုင်းစရာကပ
ปลุโลคอไลเดกะมัมมาจีอ่ะทุล่ะโอ้ปลุโลคอไลโอ้อี้ทุล่ะไอ้เนาะปลุโลสั้นจาคอไลเดอะตันจาดีเนี่ยเนี่ยกะเลยหลูอ่ะเล่นน่ะเพ็ดกูอปอกูเหมี่ยวเลยอ่ะนี่ญาญๆเหมี่ยวค้างว่าเลยเล็บชากูหม่อจีปลุจีโซไลดีเนี่ยเล็บกูเปียนไปแล้วบะคงบ่เปียนฉะฉะတော့ซ้อซ้อหมอกทาเลยเป็ดกะเป็ดละล่ะเป็ดละลั่นทาเลยเป็ดกะหมอกยา ไอ้တော့ခေါင်းကောဆိုတော့ခေါင်းကပြည့်လန်ထားတဲ့လက်ဖက်ကိုလှည့်ကြရတယ်အဲ့ဒီလှည့်ကြတဲ့ဘက်ကခြေတော့ဟောအောက်ကရှေ့ကိုလှမ်းမလို့ကားနေရတယ်တွားနေလို့အန်ကြတော့မလွယ်ဘူးပြုတ်ကြည့်တန်တရားဥပအောင်အမတာအကာကောင်းတဲ့ဒီအကမှာမင်းသားတွေကမှဒီလိုအကမျိုးစနစ်တကျကားဟိုင်းတာမင်းသားကျွန်တော်တွေ့ဘူးလားအဲ့လိုကတော့ဗမာပြည်ဘာနဲ့တွေ့ရဆိုကျွန်တော်တို့ ဇာဘွဲမြားမှာကလည်းမင်းသားများပြုတ်လို့ကမင်းများစီးတယ်လို့ပေါ့လေမင်းများစီးတဲ့အခါမှာဘဲချီညာလက်ရှေ့ဘက်ရှေ့ကလက်နှစ်ဖက်ကအဲဘဲညာဆိုပြီးရှေ့လက်နှစ်ဖက်ကဘဲညာမှန်မှန်တွားတော့နောက်ကခြေတော်နှစ်ချောင်းကခုံးခုံးပြီးတော့ထိုးတာပြန်မင်းများမှာအဲ့လိုတွားတဲ့အခါရှေ့မပြတ်နောက်ဒုံးခေါ်တာပေါ့အဲ့ဒီလိုတွားတယ်လို့ပဲကတဲ့အခါမှာလက်ကလည်းမှန်ရမယ် ကြည့်တော့ကလည်းမှန်မယ်ခေါင်းကလည်းဘယ်ညာမှန်မယ်အမနာကြည့်ကောင်းတဲ့အကမျိုးပါဗမာဒီရောက်ကြကအမျိုးသားကပေါ့လေအဲ့လိုအကမျိုးကသွားတဲ့ဥစ္စာမျိုးကတော့ကဇလန်းဇက်ွက်နဲ့ကတဲ့အကမျိုးလို့ခေါ်တယ်သူကစနစ်တည်နေကြည့်ပဲအကုန်လုံးကတဲ့အကမှာမဲအယုတ်လုတ်ထွက်သားမကဘယ်အယုတ်လုတ်ထွက်ပါပုံနာလုတ်ထွက်ပါဘယ်ရင်လုတ်ထွက်ပါနတ်လုတ်ထွက်ပါဇော်လုတ်ထွက်လိုက်ပါဆိုရင် ဆိုင်ရဆိုင်ရတီးလုံးကိုဆိုင်ကတီးပင်ဒီတီးလုံးနဲ့ညီညီညွတ်ညွတ်ဖြစ်အောင်ကြာနာကတရလိမ့်မယ်အဲ့ဒါလိုကတအောင်သင်ထားတဲ့အတတ်မျိုးကိုဇာသဖြင့်အမျိုးသားကလို့ခေါ်တယ်တစ္စရနမဘာကကတာမျိုးမဟုတ်ဘူးတစ္စရနမဘာကချုပ်ကြဲခြင်းမရှိပါဘူးဒီဥစ္စာကအပိုးလိုမရှိအောင်ကတယ်အဲ့တော့ဒီလိုကသွားရတာကဒါကြောင့်မို့လို့ကျွန်တော်တို့ရှေးအခါတုန်းကဒီငငယ်တုန်းကတွေ့ဥပါတယ်ဖုန်ကြီးကြ
ောင်အရက်ကကူညီပြီးတော့ကကြတော့ပါရမဇာကလေးကတဲ့အခါကျဘယ်ကစကလဲဆိုတော့ပထမဦးစွာခံပြီးထွက်လာခံပြီးထွက်လာပြီးခံပြီးအကျိုးအကြောင်းပြောပြီးဝင်သွားတယ်ဆိုရင်ရမလက္ခဏာမင်းတိရ၃အောင်ထွက်လာ၃အောင်ထွက်လာပြီးတော်လေးကျတော့မခံပြီးတခါတမင်မရအောင်ဆောင်ထွက်လာထွက်လာတဲ့အခါကျတော့မင်းတိရကလက်ညှိုးထိုးပြီးတော့တမင်ဖမ်းပေးပါဆိုတော့ရမမင်းကတမင်လိုက်ဖမ်းနေတော့ကိုအဲ့ဒီမှာနောက်ကညီတော်ကလိုက်သွားပြီးမကြခင်သာတာကြီးတွေကမေတီရာကိုအလစ်သုတ်ပြေးတာပဲအဲ့ဒီပြေးတဲ့အခါမှာပွက်သိမ့်တာပဲအဲ့တော့ဒီတော့မှာပရိသတ်မှစောင့်ပြီးကြည့်တာကဘာကိုကြည့်တာလဲဆိုတော့တပြည့်အကလည်းတမင်လိုက်တဲ့အခန်းလေးကြည့်တယ်တမင်လိုက်တဲ့အခါဟာမလွယ်ဘူးနော်တမင်လိုက်တဲ့ကတမင်လုတ်တယ်လူကရာမမင်းလို့ပြီးတော့လိုက်မဲ့လူအထာကိုသိရတယ်သူဘယ်လိုကတ်တယ်လဲဘယ်လိုကွေးတယ်လဲဘယ်လိုလှည့်တယ်လဲဆိုတာကြည့်ပြီးတော့တမင်တို့သွားဝါသူကပြေးတဲ့အခါကျတော့ဂံဘီကိုသူကရာမမင်းကိုတောနဲ့ရာဆွဲခုံမှာကိုတမင်တို့မိသည်ရှေ့တဲ့တကူကြည့်တယ်ဘေးမကြည့်ဘူးရှေ့တဲ့တကူကြည့်နေပြီးတော့မှလက်ဝဲဘက်မှာရန်သူရှိတယ်ချမာရဲ့လို့ထင်ရင်ဇက်ကနဲ့ဘယ်ဘက်ကိုလှည့်ကြည့်ပြီးတော့ညာဘက်ခေါင်းရှေ့မြန်မာပြန်လှည့်တာကိုညာဘက်မှာရန်သူရှိတယ်တဲ့ညာဘက်ကြည့်ပြီးတော့ခေါင်းရှေ့မြန်မာပြန်လှည့်တာဇက်ကနဲ့လှည့်ပြီးတော့မှတွားလိုက်ကြအောင်ဆိုလင်းချောင်းလောင်ပလောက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 ်တော်ကြစကနဲ့လှည့်ကြည့်လိုက်ဘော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 သွားရာမမင်းကဒီကတချင်းလေးနဲ့တိတိကျကျကပြီးတော့လှအောင်ယူရီးယားနဲ့ကပြီးလိုက်တယ်အဲ့ဒီလိုလိုက်ပြီးကတဲ့အကမျိုးဟာအမတန်ပွက်တောင်းတယ်တမင်းကပြေးကျင်နိုင်ပြေးဘူးတီလုံးတိုင်းနဲ့ကပ်ရမယ်ရာမမင်းကလည်းဇက်ွက်နဲ့သေချာကျနဲ့လိုက်နိုင်ရမယ်အဲ့ဒီလိုလိုက်တဲ့အကမျိုးကိုဒါကိုဒါတမင်းလိုက်လို့ခေါ်တယ်အဲ့ဒီတမင်းလိုက်မျိုးကိုလည်းပဲလေ့ကျင့်မိထားတယ်ဒါလည်းဇာလန့်ဇာကွက်နဲ့ကလည်းအကမျိုးပါပဲခင်ဗျာဒါကြောင့်နောက်အခါများကြတော့မှဆက်လက်ပြီးတော့ကိုယ်သဘောနဲ့ကိုယ်ကကြတဲ့အသုံးတော်ကံပျော်တော်ပြသစ္စာနှစ်ပါးသောအမျိုးသားများအကြောင်းကိုကပါတင်ပြပါမယ်အပြင်မှာကတဲ့အမျိုးသားအကတွေကတော့ရှိပါတယ်ကျွန်တော်တို့အမျိုးသားလည်းကလားအမျိုးသမီးလည်းကလားဦးဇေကတို့ဒိုးပါကတို့ပါလို့ဆိုတာလေအဲ့ဒါတွေကနောက်မှပြောကြပါကြွယ်တင်မြတ်လောက်ပါပြီများစွာကျေးဇူးတင်ပါတယ်ခင်ဗျာ